ကျွန်တော်ပြည်သူတွေဆိုရင်ခုလောက်ဆိုရင်ကိုဗစ်-19ရောဂါနဲ့ပတ်သက်လို့တော်တော်သိနေကြပြီထင်ပါတယ်အချက်လက်တွေအကြောင်းတော့တော်တော်သိနေကြပါပြီဒါပေမဲ့သိနေရုံနဲ့တော့မလုံလောက်ပါဘူးဒီအချက်လက်တွေပေါ်မှာအခြေခံပြီးတော့နေတတ်ထိုင်ဖို့ကဒီကရေးကြည့်ရဲဆိုတော့ထပ်ပြီးတော့သတိပေးပါစေခုကျွန်တော်တို့ကြည့်လိုက်တဲ့အခါကျတော့အခုဒုတိယလိုင်းပေါ့ဒုတိယလိုင်းမှာစာတာတော့စစ်တွေဘက်ကစတယ်ဆို
တိုင်းတာတခုထိန်ချုပ်လာနိုင်ပြီဆိုတော့ကျမတို့တွေ့ရပါတယ်ဒါလုံးဝထိန်ချုပ်ဆိုင်တယ်လို့ပြောတာမဟုတ်ပါဘူးတိုင်းတာတခုထိကျမတို့ထိန်ချုပ်နိုင်လာပါပြီအဲ့ဒါတော့ဟိုမြန်မြန်ဆန်းဆန်းကျမတို့စမ်းသပ်နိုင်တဲ့ကစ်တေပေါ့နော်တက်စ်ကစ်တေမြန်မြန်အသုံးနိုင်လို့လည်းဖြစ်တယ်နောက်ပြီးပြည်သူတွေလည်းပို့ပြီးတော့ယူဆိုင်လာလို့ဖြစ်တယ်လို့ကျမတို့ထင်ပါတယ်ဒါပေမဲ့တချိန်ထဲ
ဒီနေ့ဆက်ဆံတဲ့ဆိုဘာရောနှစ်ဆယ်လောက်ထိပြန်သွားတယ်ဒီနှစ်ဆယ်ရဲ့တယောက်ချင်းတယောက်ချင်းကနေထပ်ပြန်မယ်ဆိုရင် တယောက်ကနေပြီးတော့တရာလောက်ထိပြန်သွားနိုင်ပါတယ်ဒါအထူးဖြင့်ပေါ့နော်ဆိုတော့စီစီမတွေ့ရင်တယောက်ကနေပြီးတော့သူနဲ့ဆက်ဆံတဲ့ဆိုဘာရောနှစ်ဆယ်လောက်ထိပြန်သွားတယ်ဒီနှစ်ဆယ်ရဲ့တယောက်ချင်းတယောက်ချင်းကနေထပ်ပြန်မယ်ဆိုရင်တယောက်ကနေပြီးတော့တရာလောက်ထိတော့မှပြန်နိုင်တယ်ဒါတည်းမမြမများဘူးလို့လည်းပြောလို့မရပါဘူးတရားမလို့အဲဒါဒီဆိုတာတော့အခုချိန်မှာလွန်ခဲ့တယ်လို့မရှိဘူးဆိုတာထပ်
yungka are bwa yaw la bi so le jima lo tri pyu mi ba le a ra ri twel le nai ngan do wa ni belaw thi lo nai mle belu ni de ne pam bo nai mle so ra ta chein lo mae sin sa pi lo lo yin lo at thro jima lo ta nai de mya phi si pe ba me phi si le pe ni ba le a ro pi du ri ya le taman bwa lo ma ho be ne khe khe ri ne yin san ya ra o ro ten ni khan pe si jima le jima lo ban pye tha ba u da mya pi du ri ya pu paw saung ya mu ne so lo shin pu pi lo di pyatana ri o myan myan san san jaw lwa nai ma phit ba le ပြဿနာဆိုတာတော့ယင်ဆိုင်ရမှာပဲတခုမဟုတ်တခုကျမတို့ယင်ဆိုင်နေရမှာပဲဒါကတော့ဒီလောကဓမ္မလာလို့ပဲပြောချင်ပါတယ်ဒီလိုပြဿနာကိုမှန်မှန်ကန်ကန်ဖြေရှင်းနိုင်ဖို့ကဒါအဓိကဖြစ်ပါတယ်ကျမပြည်သူတွေကိုကိုဗစ်ရောဂါနဲ့ပတ်သက်လို့တင်ပြတဲ့အခါမှာပထမဆုံးလိုအပ်ချက်ကတော့ဖြောက်မှတ်မှုပဲလို့ဒီလိုပဲကျမယူဆပါတယ်မှန်မှန်ကန်ကန်အဖြစ်ကိုဖြစ်တိုင်းပြောပြဖို့လိုတယ်ဒါမှလ
ောင်ဘာဖြစ်လို့လဲဆိုတော့ဒါစိုးရင်လုံလို့ရှိရင်လည်းဘယ်သူတွဲမှဒါအကျိုးမပြုပါဘူး။ဒါကြောင့်တစ်ဖက်ကလည်းကျမတို့ပြည်သူတွေစိတ်ဓာတ်ခိုင်ခိုင်မာမာနဲ့ဆက်ပြီးတော့ဒီစင်ခေါ်မှုကြီးကိုကြော်လွှားနိုင်တဲ့အထိရပ်တည်နိုင်အောင်လို့တစ်ဖက်ကလည်းအန်ဒီရီတွေကိုပြပြဝဝနားလည်အောင်လို့ဟိုပို့လို့ရှိရင်ဘယ်လိုဖြစ်နိုင်လဲဘယ်လောက်အတိုင်းတာထိဖြစ်နိုင်လဲဆိုတာလည်းတည်တည်ချာချာနားလည်နိုင်အောင်လို့ကျမတို့စူးစမ်းပါတယ်။တကယ်မလို့ဖက်ဖက်ကပေါ့နော်ဟိုစူးစမ်းရဲဆိုတဲ့အခါမှာဒီသမားတော်ကြီးတွေကျမတို့ဟိုကျွမ်းကျင်ပညာရှင်ကြီးတွေများနဲ့အဲကိုဗစ်ရောဂါနဲ့ပတ်သက်တဲ့ဆွေးနွေးပွဲတွေကိုတင်ပြတာဟာပြည်သူတွေအနေနဲ့သိပ္ပံပိုင်းဆိုင်ရာအဲဒီအကြမ်းပိအရေးပိုင်းဆိုင်ရာတည်တည်တည်တိုက်တဲ့ကိစ္စရည်တည်ကျင်တဲ့ကိစ္စတွေကိုသိရအောင်လို့နောက်တစ်ဖက်ကနေပြီးတော့လေကိုဗစ်ရောဂါနဲ့ရင်ဆိုင်ခဲ့ရတဲ့ပြည်သူများနဲ့ဆွေးနွေးမှုတွေလုပ်တယ်ဆိုတာဟာကိုဒီကေပဲဒီမဖြစ်စေခြင်းနဲ့ကိစ္စကြီးနဲ့ရင်ဆိုင်ရပြီဆိုလို့ရှိရင်ဘယ်လိုကြော်လွှားရမလဲဘယ်လိုဒီဟာကိုဘယ်လိုရပ်တည်ရမလဲဆိုတော့ကျမတို့ပြည်သူတွေကကိုသင်ယူစေချင်ပါတယ်တယောက်နဲ့တယောက်တော့တူမှာမဟုတ်ပါဘူးတယောက်လူတိုင်းလူတိုင်းဟာကိုအမြင်နဲ့ကိုရက်တီချင်းနဲ့ကိုရဲ့စိတ်နေစိတ်ထားနဲ့ရှိပါတယ်အဲ့တော့ကိုမှရှိတဲ့အစွမ်းစာတွေနဲ့ကိုရင်ဆိုင်ရတဲ့စင်ခေါ်မှုကိုပျော်လွှားရမှာပဲဒီတော့တခြားလူတွေကဘယ်လိုလုပ်တယ်ဘယ်လိုနေထိုင်သွားတယ်ဆိုတာကိုအတွက်အဲစဉ်းစားစရာပေါ့ကိုအတွက်စဉ်းစားစရာတစ်ခါတလေလဲဒါနမူနာဖြစ်နေသုံးလို့ရတယ်တစ်ခါတလေလဲရှင်ဩဒီဟာတော့ तू ကတော့ဒီလိုဖြစ်ခဲ့တယ်ဒီလိုငါတို့မဖြစ်အောင်ရှောင်မယ်ဒါမှမဟုတ်ဩ तू ဒီလိုကြော်လွှားခဲ့တယ် तू လိုပဲငါတို့ကြော်လွှားနိုင်မှာပဲဆိုတော့အတွေးတွေနဲ့ပေါ့သင်ခန်းစာတွေယူပြီးတော့အထောက်အကူဖြစ်အောင်လို့ကျမတို့အစီအစဉ်တွေကိုလုပ်ပေးတာဖြစ်ပါတယ်။ဒါမှမဟုတ်တတ်နိုင်လို့ရှိလို့ရှိရင်အချိန်ပေးနိုင်လို့ရှိလို့ရှိရင်ဒီကျမကြီးပညာပေးနောက်ပြီးတော့ COVID ယောဂါရရှိပြီးဖြစ်ပြီးတော့ဒီယောဂါကိုကြော်လွှားခဲ့တဲ့ကျမတို့ပြည်သူရဲ့ဆွေးနွေးပွဲတွေကိုနားထောင်စေချင်ပါတယ်။နောက်တစ်ခုကတော့ကျမတို့ရဲ့ဒါအခုအချိန်မှာတော့မပြောမဖြစ်ပြောရမယ် COVID နဲ့တွေ့ပြီးတော့ကျမတို့ကြော်လွှားရမယ်
ဒီစင်ကော်မှုတခုကတော့ရွေးကောက်ပွဲများကိုအောင်မြင်မြင်ကျင်းပနိုင်ရေးပဲဖြစ်ပါတယ်အဲ့တော့ရွေးကောက်ပွဲနဲ့ပတ်သက်လို့ပြောရရင်ကျွန်တော်အခုလောအမြဲပဲနိုင်ငံခြားကျွန်တော်တို့နိုင်ငံခြားရောက်နေကျွန်တော်တို့ပြည်သူတွေရွေးကောက်ပွဲမှာတက်တက်ကြွကြွပါဝင်မှုအမြဲပဲထည့်ထည့်ပြောပါတယ်ဘာဖြစ်ကျွန်တော်တို့လို့ပြောရလဲဆိုဘယ်လောက်ပဲဝေးနေပါစေဘယ်လောက်ပဲနိုင်ငံနဲ့ကွဲကွာနေပါစေဒီ
Saudi Arabia Mura, Riyadh ko labu sura so de sin ma pye ba au de a mlo UAE ma me pe lo ya an lo season pe ba so bro down so de kha jar lo jama lo ye a pi pi san ya pu paung sa ye wiji thana jama lo naingan ja ye wiji thana da tain de mya di kaisa aw myin aw lo pe ke do win da sia aw myin daw ba de jama lo Riyadh ka jama lo tan yung aw win da ni ya UAE ko twa pi lo UAE ma me the chin ne jama lo pi su ri e twae Hotel Kuma, May on Tombi, Nangabari. Erojmaria Bizuria, Detejojan, and maybe Jabari. Erojahajor Nanga, Miai, Gonuza, Pipa, Gonuza, Sir, Jaru Bizuri, Nangambo Matari, Shida Tanyozi, Nanganda, Darwin Jim Mule, Gonuza Pite, Jaru Windani at Darwin Jim Mule, Gonuza Pite. A little lesser Jaru Riadka, Windania, Nangajai, Winditana, Windania, to get go. Look, we didn't say, Nashilu, that the how a cake carry jarry and a bro. Tomorrow, I arm me may look behind a paper. Everything as a palace, so the guest Sanda Shilishin, Jimakara, Bure, Sanda Buria, Sigda Pinya, the Omingin de Alibas, Lurain Luraima, Gang Swek and Halu Yabari. The Omingin de Aliba, Nature, who you sign the Go with Nep, but the day sink home Murile, a Jolan I may, Nabro de Tomorrow. I told you, you got boy, you lay arm me, Jimba and I may look my young Jibari. Nihonjo in it, pure army solution, no? Tomorrow, cool, go with your honey, but the look, Majakana, my pure, Gagwezi, to cook with Royam Lebono. Taha, could it room, the Jadi Bow, a miaro, the Nangangama, a miaro, the Nico now, now Nisano Maro, Pimia, and I may look young Geneva, Javale, to the legend, the Ayaga, I know, a Macan Jemishi, the Ubono, together, Pippi, Sumabe. อมากันเจชิมาพอตะชู่နိုင်ငံนี่มาดูสันตะหมู่ขณะยัดตันทาเลยสุบิรแล้วจ้าပါတယ်အဲ့ဒါကြောင့်လည်းသိပြီးတော့ကျွန်တော်တို့စိတ်ပူကြလဲမလိုပါဘူးတချို့နိုင်ငံတနိုင်ငံနဲ့တနိုင်ငံမှာဒီလိုစမ်းသတ်တဲ့အခါကြလို့ရှိရင်လိုင်းနာမယ်စီကံစစ်မြေဥပဒေကလည်းမတူပါဘူးသူတို့ရဲ့နိုင်ငံရေးအနေထားလူမှုရေးအနေထားတွေကလည်းမတူပါဘူးဒါကြောင့်မလို့ဟိုတနေရာမှာရက်ထားလို့ ဒီဟာဆက်ပြီးတော့မလုပ်ဘူးလို့လည်းပြောလို့ရတာမဟုတ်ပါဘူးဒီဟာဆက်ပြီးတော့လုပ်နေကြမှာပဲအလုံးတကဘာလုံးမှာဒီလိုဆေးမျိုးထုတ်လုပ်နိုင်တဲ့ဆွမ်းအားရှိတဲ့စီးပွားရေးလုပ်ငန်းတွေရောနိုင်ငံတော်ဆိုးရတွေရောဒီကိစ္စကိုအလေးထားပြီးတော့ဆောင်ရွက်နေကြပါတယ်ဒါမှမဟုတ်ကျမတို့ပြည်သူတွေဟာဒီလိုကာကွယ်ဆေးရတဲ့အထိတော့ကိုယ့်ကိုယ်ကိုယ်ပဲအားကိုးရမှာပဲကာကွယ်ဆေးရပြီးရင်လည်းက
ဒီမှာဆိုရင်ကိုကိုကိုအားကိုရဲဆိုတဲ့နေရာမှာအချင်းချင်းနဲ့အားကိုဖို့ဆိုတာဒါနိုင်ငံတစ်ခုရဲ့အဓိကလိုအပ်ချက်တစ်ခုဖြစ်ပါတယ်အချင်းချင်းအားကိုရဲဆိုတာညံ့ညွတ်မှုပါပဲတယောက်ကိုတယောက်အားကိုရဲတယောက်ကိုတယောက်ယုံကြည်တယ်အဲ့လိုညံ့ညွတ်မှုရှိမယ်ဆိုလို့ရှိရင်ကျမတို့ပြည်သူတွေအတွက်ဘယ်လိုစိန်ခေါ်မှုတွေပဲပေါ်လာမကျော်လွှားနိုင်တာမရှိဘူးဆိုတာကိုယုံကြည်စေချင်ပါတယ်
ဒီနေ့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 ဒ